Hi အားလုံးဝင်မင်္ဂလာပါဒီနေ့တော့ LED Mithi အကျုံးနဲ့တလုံးကိုမပစ်ထုတ်ပဲနဲ့ပြန်ပြီးတော့ပြုပြင်သုံးခြင်းမှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါအောင်အဲ့တော့ဒီမီးသီးလေးကိုမပြုတ်ပြင်ခင်မှာမီးပလက်ကောင်းမှာထိုးပြီးတော့ဆံပြီးတော့ဖွင့်ချင်မှာဖြစ်ပါတယ်။ဒါတော့မီးသီးအကောင်းဖြစ်ပါတယ်။ဒါဆံပြီးတော့ဖွင့်ပြမှာဖြစ်ပါတယ်။ခုနကမီးသီးအကောင်းနေရာမှာဒီမီးသီးအပြက်လေးကိုတပ်ထားတာဖြစ်ပါတယ်။ဒီခလုတ်လေးဖွင့်ချင်မှာဖြစ်ပါတယ်။မီးလုံးကမလဲပါဘူး။အဲ့တော့ဒီမီးသီးလေးကိုဖြုတ်ပြီးတော့ပြုပြင်ကြည့်မှဖြစ်ပါလေ။အဲ့တော့ဒီမီးသီးလေးကိုဖြုတ်လိုက်ပြီးဖြစ်ပါလေ။အဲ့တော့ဒီ LED မီးလုံးလေးဒီမှာနယ်လေ6လုံးပါတော့တွေ့ရပါတယ်ဒီဒီနာတလုံးကဒီမှာအမဲဆက်လေးပါတော့တွေ့ရပါတယ ये मैसे ले पा နေတဲ့တလုံးကတော့ဒါကျွန်းနေတဲ့အလုံးဖြစ်နိုင်ပါတယ်။များတော့အဖြစ်ဒီလို LED မီးလုံးတွေမှာဒီ LED တွေကို series ချိတ်ဆက်ထားတာဖြစ်ပါတယ်။အဲ့တော့တလုံးပြက်တာနဲ့အားလုံးကမလင်းနိုင်တော့ဘူးဖြစ်ပါတယ်။အဲ့တော့ဒီတလုံးကိုအစားထိုးပြီးကြည့်မှာဖြစ်ပါတယ်။ဒီတလုံးဖြုတ်ထုတ်ပြီးတော့အစ်စ်တလုံးနဲ့တက်ပြီးကြည့်မှာဖြစ်ပါတယ်။ဒီ LED မီးလုံးနဲ့ပူခံပြားကိုဒီမီးသီးပွိုင်းတစ်ခဏဖြုတ်လိုက်မှဖြစ်ပါတယ်ဒီအနီရောင်တစ်ချောင်းကတော့အပေါင်းဖြစ်ပါတယ်ဒီအနီရောင်တစ်ချောင်းကအပေါင်းဖြစ်ပြီးတော့ဒီအဖြူကတော့အနုပ်ဖြစ်ပါတယ်ဒီဒီအမဲဆက်လေးပါနေတဲ့ဒီ LED မီးလုံးလေးကိုဖြုတ်ထုတ်မှဖြစ်ပါတယ်တော့ဟီကန်လေးနဲ့မပူပြီးတော့ဖြုတ်မှဖြစ်ပါတယ်ဒီပြက်နေတဲ့ LED လေးကိုဖြုတ်ထုတ်မှဖြစ်ပါတယ်ဒီဟာလေးကတော့ LED မီးသီးအကောင်ဖြစ်ပါတယ်။ဒီဟာလေးကိုဖြုတ်ချပြီးတော့ဒီပုံမှာတပ်ဆင်ပေးမှာဖြစ်ပါတယ်။ဒီဘယ်ဖက်ကတော့အပေါင်းဖြစ်ပါတယ်။ဒီညာဖက်ကတော့အနုပ်ဖြစ်ပါတယ်။ဒါကိုဖြုတ်ချမှာဖြစ်ပါတယ်။ဒီမှာ LED မီးသီးလေးကိုကျွန်တော်ပြန်ပြီးတော့အစားထိုးလိုက်ဖြစ်ပါတယ်။ဒီမှာဒီတသေးလေးတလုံးမြင်ရမှာဖြစ်ပါတယ်ပူပြီးတော့သေးနေတာဖြစ်ပါတယ်တခြားအလုံးတွေထက်ပူပြီးတော့သေးနေတော့တွေ့ရမှာဖြစ်ပါတယ်ဒါတော့အစားထိုးလိုက်တဲ့ LED အကောင်ဖြစ်ပါတယ်အဲ့တော့ဂျိုးတွေကိုလည်း
ပြန်ပြီးတော့တက်ဆင်ပြီးသားကြီးဖြစ်ပါတယ်အနီရောင်ချိုးတော့အပေါင်းမှာတက်ဆင်ထားတယ်ရဖြူရောင်ချိုးတော့အနောက်မှာပြန်ပြီးတော့တက်ဆင်ထားတာဖြစ်ပါတယ်ပြန်ပြီးတော့ခဲဆိုတက်ဆင်ထားတာဖြစ်ပါတယ်ဒါကိုကျွန်တော်တို့ဒီပလက်ကောင်းမှာထိုးပြီးတော့မီလင်းမလင်းစမ်းချင်မှာဖြစ်ပါတယ်ကျွန်တော်မီတီကိုတော့မီတီကောင်းမှာတတ်ထားလိုက်ဖြစ်ပါတယ်အဲ့တော့မီကလော့လေးဖွင့်ချင်မှာဖြစ်ပါတယ်မီလေးလင်းတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျောင်းပြန်ပိတ်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီအလေးဒီမီဒီလေးကျွန်းသွားတာကိုပြန်ပြီးတော့အစာထိုးတက်ရှင်ပေးလိုက်တာအဆင်ပြေတော့တွေ့ရပါတယ်အဲ့တော့ကျွန်တော်အဖုံးလေးပြန်ပြီးတော့တက်ရှင်ပေးမှာဖြစ်ပါတယ်အလေးဒီနဲ့အပူခံပြားကိုဒီမီဒီပေါ်မှာပြန်ပြီးတော့စကူနဲ့ချက်ပေးလိုက်ပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်အဖုံလေးတက်ပြီးတော့ပြန်ပြီးတော့နောက်တစ်ခါထပ်ဆန်းခြင်းမှာဖြစ်ပါတယ်။ဟောအဖုံလေးပြန်ပြီးတော့တက်ဆင်းလာပြီးဖြစ်ပါတယ်။ပြီးရင်နောက်ဆုံးအချိန်ထပ်ပြီးတော့မီးဖွဲ့ဆန်းခြင်းမှာဖြစ်ပါတယ်။ကျွန်တော်အဖုံလေးတက်ပြီးတော့မီးကောင်းမှာပြန်ပြီးတော့တက်ဆင်းလာပြီးဖြစ်ပါတယ်။အဲ့တော့မီးကလော့လေးဖွင့်ခြင်းမှာဖြစ်ပါတယ်။နော်မီးဒီလေးလင်းတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့တော့အားလုံးအဆင်ပြေတာကိုတွေ့ရပါတယ်ဒီနေ့ဒီ LED မီဒီလေးကိုပြုပြင်လိုက်တာအားလုံးအဆင်ပြေတာတွေ့ရပါတယ်အဓိကတွေ့ရပြည့်ချက်ကတော့အထက်က LED မီလုံးလေးတစ်လုံးကျွန်းသွားလို့ဂျန်နဲ့မီလုံးလေးမလင်းတော့တာဖြစ်ပါတယ်အခုတော့အဲ့ဒီကျွန်းသွားတဲ့မီဒီကိုကောင်းတဲ့ LED မီလုံးလေးနဲ့စာထိုးပြုပြင်ပေးလိုက်တာအားလုံးအဆင်ပြေသွားပြီဖြစ်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲ။လာရောက်ကြည့်ရှုအားဖြင့်ကြားလို့မိတ်ဆွေများအားလုံးကိုထူးထူးကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့။